ဂျပန်နိုင်ငံဟာတင်းကျပ်တဲ့ကိုရိုနာဗိုင်းရပ်စ်ကန့်သတ်ချက်တွေကိုဖြေလျှော့ဖို့ဆောင်ရွက်နေချိန်မှာလာမယ့်သတင်းပတ်မှစပြီးလမ်းညွှန်တဦးမပါရှိတဲ့ခီးသွွားအစီအစဉ်တွေမှခီးသွွားရီအနေနဲ့ဂျပန်ကိုလာရောက်လည်ပတ်နိုင်မှာဖြစ်တယ်လို့ဝန်ကြီးချုပ်ဖူမီအိုခီရှိတာကအောက်တိုဘာ31ရက်မှာပြောကြားခဲ့ပါတယ်စက်တင်ဘာလ9ရက်မှစပြီးဂျပန်အနေနဲ့နိုင်ငံကိုနှင်းစင်ဝင်ရောက်ခွင့်ပြုတဲ့လူအရေးအတွက်ကို9000အထိတိုးမြှင့်သွားမယ်လို့ခီရှိတာကသတင်းထောက်တွေကိုပြောကြားခဲ့ပါတယ်။ဂျပန်ဟာအခြားအထိကစစ်ပွဲအင်အားကြီးနိုင်ငံတွေထက်တင်းကျပ်တဲ့နယ်စပ်ကန့်သတ်ချက်တွေကိုကာလကြာရှည်ထိမ့်သိမ်းထားပြီးဇူလိုင်လ1ရက်အတွင်းလမ်းညွှန်များပါဝင်တဲ့ခီးသွွားအဖွဲ့များကိုအခြေအနေရနိုင်ငံကိုစတင်လာရောက်ခွင့်ပြုခဲ့ပါတယ်။နိုင်ငံတကာငွေလဲနှုန်းဟာကမ္ဘာနဲ့တဝမ်းပုံမတက်ကြလာတဲ့အတွက်ဂျပန်ဟာဒီလှုပ်ရှားမှုတွေပူးပေါင်းပါဝင်သွားမှာဖြစ်ပါတယ်လို့ကိုဗစ် -19 ကူးစက်ခံရမှုမှပြန်လည်ကောင်းမွန်သွားတဲ့ခီရှိတာကပြောကြားခဲ့ပါတယ်စက်တင်ဘာလ9ရက်ကစပြီးကျွန်တော်တို့အနေနဲ့နိုင်ငံတွေအားလုံးကအဲလန်ညွန့်တွေမပါတဲ့ခီးသွွားဝန်ဆောင်မှုတွေကိုနိုင်ငံနဲ့ဝင်ရောက်ခွင့်ပေးသွားမှာဖြစ်ပြီးလေဆိပ်တွေမှာပြည်ဝင်ခွင့်လှုံ့ထုံလုံနည်းတွေကိုပုံမအစဉ်ပြေချောမွေ့သွားအောင်ဆောင်ရွက်သွားမှာပါလို့၎င်းကဆိုပါတယ်တော်ဝင်မဲ့ရင်းစည်းမြင့်တွေဟာအပြည့်အဝပြန်လည်ဖွင့်လှစ်ပေးခြင်းမဟုတ်သေးဘဲခီးသွွားတွေအနေနဲ့ agents များမှတဆင့်ခီးစဉ်တွေအတွက်ကြိုတင်စာရင်းပေးပြီးဗီဇာရယူဖို့လိုအပ်နေသေးတယ်လို့ဆိုပါတယ်ခီးသွွားများအနေနဲ့ဂျပန်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရကြောင်းစစ်ဆေးတွေ့ရှိလျင်တရားနေထိုင်တဲ့စည်းမျဉ်းတွေကိုလိုက်နာဖို့တိုက်တွန်းသွားမယ်လို့ NHK နဲ့အခြားပြည်တွင်းမီဒီယာတွေမှဖော်ပြထားပါတယ်ခီရှိတာက၎င်းအနေနဲ့နေဆက်ကန့်သက်ချက်စည်းမျဉ်းတွေကိုနောက်ထပ်ဖြေလျှော့ရန်မျှော်လင့်ထားပြီးသက်ဆိုင်ရာတာဝန်ရှိသူတွေဟာကမ္ဘာနိုင်ငံများပြားမှခီးသွွားတွေကိုဗီဇာမလိုဘဲလာရောက်လည်ပတ်ခွင့်ပြုနိုင်တဲ့ short port ပေးတဲ့အစီအစဉ်တစ်ရက်ကိုပြန်လည်ပြုလုပ်နိုင်မှုကြိုးပမ်းနေကြတယ်လို့ပြောကြားခဲ့ပါတယ်။ဂျပန်အနေနဲ့အခြား9နိုင်ငံအဖွဲ့နဲ့အတူချောမွေ့တဲ့ပြည်ဝင်ခွင့်လုပ်ငန်းစဉ်ကိုတဖြည်းဖြည်းစတင်နိုင်မှုမျှော်လင့်ထားတယ်လို့၎င်းကထပ်မံပြောကြားခဲ့ပါတယ်။ဂျပန်ဟာတင်းကျပ်တဲ့ lockdown တစ်ရက်ချမှတ်ခဲ့ခြင်းမရှိဘဲနိုင်ငံတော် virus ကြောင့်သေဆုံးသူပေါင်း 39,000 ဝန်းကျင်ရှိကရင်းရီအတွက်ဟာအခြားနိုင်ငံတွေရဲ့ virus ကြောင့်သေဆုံးသူအရေအတွက်နဲ့နှိုင်းယှဉ်ရင်များစွာလျော့နေပါတယ်။ဒါပြင်လူဦးရေ64ရာခိုင်နှုန်းနီးပါးနဲ့အသက်65နှစ်နဲ့အထက်အရွယ်90ရာခိုင်နှုန်းကျော်ကိုထပ်တိုးကာကွယ်ဆေးတတိယတလုံးထိုးနှံပေးစီခဲ့ပါတယ်။